ါတယ်ဒီအစီအစဉ်ကိုနမေစရာသနခါနာကတောင်ဆက်ပြနေကြပါအကျွမ်းခိုင်တဲ့ဇာတွေပါအကရဘာတာကမခိုင်ခိုင်ရင်မောင်းတော့နေလားမစီဘော်ရီစုံပိုက်တစ်ခုထူတော့ဗောရခိုင်ပင်နဲ့အစိုးရကအစီအစဉ်နေပါတယ်အကရဘာမူလားနေရပြန်လာဟာခဲ့တဲ့ကြောက်စာစာမာတီဒီလားစစ်ခနာရာနီမှာတာဝန်တင်းကိုဖရန်လို့ထမ်းစာဗောရခိုင်ပင်နဲ့ပညာရေးမှုယုံကစာထုတ်လိုက်ပါတယ်ရခိုင်မှာကိုလာအတွက်လူကုန်ကုခံရမှုဆိုင်မှုရှိခဲ့တယ်လို့ရခိုင်ပင်နဲ့လူကုန်ကုမှုတဆင်းနေရတဲ့ဖေကပြောပါလေအကရဘာဝဒီဖိုက်ပွားနေရရခိုင်ပင်နဲ့မောင်တော်မို့နေမှာစီဘာရိတ်စုံတိုင်းတစ်ခုအောက်တဲ့ပေါ်ဖို့ရခိုင်ပင်နဲ့အစိုးရကစီစဉ်နေခဲ့ပါပြီဒီစီဘာရိတ်စုံတိုင်းကိုမောင်တော်မို့နေကညာရှောင်းကြည့်ရမှာနေမိုင်းအလွန်တန်းအခေခံအဆောက်အုံများအစုအဖွဲ့ကုမ္ပဏီကတာဝန်ယူဆောက်လုပ်လုပ်ဖိုက်ပါတယ်ဒေလ29ရက်နေ့မှာညော့ကုမ္ပဏီနဲ့ရခိုင်ပင်နယ်အစိုးရအဖွဲ့တို့နားလည်မှုစာရှင်လာထိုးလာဖို့လို့လေရခိုင်ပင်နယ်အစိုးရအဖွဲ့ကပြောပါတယ်အကန့်ဖောက်မှုကလေးတွေအခုကတော့လက်တလောကတော့ဖိုက်လက်ခါပေါ့ဖိုက်လက်ခါပြီးဒီအစိုးရကလေးမော်တော်ဆိုကိုလေဟိုအတော်တော့ပြင်းနေမှုလာနေပြန်တော့ဖုံမလေးလာနေပြန်ပေါ့ဒီပြီးဒီဒီကစိုက်တင်မှာတော့နေရဒီဟိုအဲ့ကရန်ဖာမူကိုချောင်းတိတ်လာတယ်ဟိုဒေတာခံပြီးရလဲဟိုတချို့ဆိုရပရီတီပြန်လာနေတဲ့အနေအထားရှိပေါ့ဒါဆိုမောင်တော့ကိုပြန်လာနေတဲ့အနေအထားရှိတာဒီဒေတာကတော့ဒီချောင်းကိုတော့နေပြီးဒီတင်းကြီးအောင်တော့မကရာမီချောင်းဝန်နာကိုအနေအထားရှိပေါ့တင်းကြီးလာဆိုနေပြဒီဘက်ကကွန်ပျူတာလုံငန်းလေးစီးပွားလုံငန်းလေးကလေးသူကမဖိုင်မလေးလောကကိုဖိုက်တဲ့တော့နေပြီးဒီဘရိုင်းလေးကိုပဲဒီဘက်စီးပွားရေးခွန်လေးဒီကဘန်တီပြီးရေလောက်ခွန်အဘောင်းတင်းကြီးမူလေးလာလေဒီဘက်လည်းစီးပွားရေးဒီဒီဘာကွန်ဖီဂူရေးရှင်းလေးစာပြေအကောင့်ထိပေါ်နေဆိုတဲ့လူပြန်ဒေတာရဲ့ memory ဆက်ဆက်ဒီမိမှုကိုပို့ပြီးအကျိုးရှိလာဖို့လို့ညွှန်ပြထားတယ်။မောင်တော်ဒေတာဆိုပိခရဲ့အော်ဂလန်အစင်ကရနီကအစွန်ရပုံလီအကင်းဖားသမားတို့ရဲ့အကင်းဖားတိုက်ခိုက်ခင်ခါရတဲ့ဒေတာတစ်ခုလေးဖိုက်ပါရယ်။နှစ်ပဲကြော်ကရာဖိုက်ပွားခဲ့တဲ့ device sign ground လမ်းနောက်ကင်တင်းမတော်သားတချို့နဲ့ retail ဖွင့်အောင်တချို့အပါဝန်အစွန်ရဝင်ထန်တီနဲ့ဒေတာခင်တီအမြပရအသဆုံရှုံခါရပါရယ်။ရောင်းအပရောဒေတာခန်တီတောင်းနေရှိပြီးကနေရဲဆွဲခွာတိတ်ချောင်ခါခဲ့ရပါတယ်အခုပိုင်အခရင်မျိုးမှာစီးပွားရေးစုံလို့ဆိုထားဒေတာခန်တီကိုနေရမှာကိုစိတ်ရှင်းရှင်းသာသာနဲ့လုံလုံခုခုလောက်ကင်စားတော့နိုင်အောင်ရာအဓိကထားပြီးကလုပ်ပြီးသားနေလို့လေဝေဖန်မှုတီထောပေါ်နေပါတယ်ရောင်းနဲ့ပတ်သက်ပြီးကရခိုင်ပင်နယ်အစိုးရအဖွဲ့ကဒီစီးပွားရေးစုံတိုက်ကိုမောင်တော်ဒေတာတင်းရင်းအရှိန်ခမရာဇာလို့အကောင့်တွေပေါ်ဖို့လို့ပြောပါတယ်ဒီကတော့ရစီဘောကုန်တွေနဲ့ပတ်သက်ပြီးလုပ်တဲ့တုံးငယ်ဒီကတော့ပထမအစအဆုံးမှာဟိုဟာတုတ်တလာပေါ့ကုန်တွေနဲ့ပတ်သက်ပြီးနောက်ဒုတိယကတော့ရကုန်တွေနဲ့ဆက်ဆက်ပြီးလုပ်ဖို့လုပ်ဖို့လိုအပ်တဲ့စာမုံတုံးငယ်ဒီပေါ့ဥမာအရောဟိုငါပစွဲတံပိုးတွေတုံးငယ်ရှိစုငါပစွဲနဲ့ပတ်သက်တဲ့အေးခန်းစာရုံဒီလို့ဆိုဒီဖတ်ပေါ်လာပေါ့ဘယ်ဘယ်တစားတစားဆောင်းတော့ဘယ်လုံးငယ်ဒီရမှာဖတ်ထွက်လာပေါ့ပေါ့ဘယ်ဘယ်တစားတစားဆောင်းဒီတုတ်တလာပေါ့နေတာရှိလို့ပေါ်လာဒီစီးပွားရေးစုံတိုက်ကောင်အကောင့်ထေပေါ်ဆိုမှာအစိုးရကတိုက်တပ်သမား9ဘီလီယံနဲ့ပုဂ္ဂလိကကုမ္ပဏီကခနိုက်ဘီလီယံသုံးဆွေးလာဖို့ဖိုက်ပါရယ်မော်တော်မြို့နယ်ထိကဒေသခံတီအလောက်ကန်ခွန်လင်းနီပါဘရီကနီဝဲဆန်ခွာဟုန်တီရှိလာနေတဲ့တော့အရင်တီကိုခရီးရှောင်းရဲ့အနေနဲ့အခုပိုင်မျိုးစီးပွားရေးစုံတိုက်ထူထောင်ဖို့စီစဉ်ရဆိုလို့လေရခိုင်ပင်နယ်အစိုးရခွေကပေါ်ပါရယ်ကျွန်တော်နောက်ခိုင်အောင်ပါအကရပါမှုကနီရဲပင်လာဟာခဲ့တဲ့ကြောက်စရာစာမာတိစာစတောင်ဘာလာစေခနာရနီကနေစာပြီးကမောင်တော့ဒေတာမှာပြန်လို့တော်ဝင်ထိုင်ဆောင်ခဲ့ဖို့နဲ့လိုင်းနာကိုပြခော့ခဲ့အရေယူလာကိုဖိုက်တယ်လို့ပင်နေပညာရေးမှုယုံကစာထုတ်လိုက်ပါတယ်။ရောက်စာကိုရခိုင်ပင်နေပညာရေးမှုယုံ၏လာထောက်ညံကရာရေးမှုဦးစင်ခန္ဓာကလာမယ်ရီထိုးပြီးကစတော်ဘာလာစင်နရာနီကထုတ်ပြန်ခါစွာဖိုက်ပါတယ်။မောင်တော့ဒေတာလုံခုံရေးကိုလာရှိမှာအစိုးရကထိန်းချုပ်လာနိုင်ပြဖိုက်တယ်တော့ယာယီတိတ်ဆောင်လာခဲ့တဲ့ဆရာဆရာမတိနဲ့ပညာရေးဝန်ထမ်းတွေအားလုံးစာဒေလာစေခနာရနီနောက်ဆုံးထားပြီးကကိုတော်ဝင်ကြားရီကြောက်ပြီးမှပြန်လို့တော်ဝင်ထန့်ဆောင်လာဖို့လို့စာထည့်မှာပေါ်ပြထားပါတယ်။လိုင်းတော်မရှိခဲ့။ဝင်ထန့်စင်းစင်းစေကန်းနဲ့အညီအရေယူလာဖို့လို့လည်းဆိုထားပါတယ်။အကရဘာတိုက်ခိုက်မှုတွေဖိုက်ပွားခဲ့တဲ့နေရာဒီစား။လာရှိမှာလုံခုံရေးစိုးရိမ်နေရတဲ့အနေအထားရှိသေးတယ်တော့ဒီအချိန်မှာအခုပိုင်စာထုတ်ပြန်လိုက်စာကိုဆရာဆရာမအများစုကဝေဖန်နေခဲ့ပါတယ်။စာထုတ်ပြန်လိုက်တဲ့ရခိုင်ပင်နေပညာရေးမှူးရုံးကတော်ဝင်ရှိသူဒီပရော့ဆာကပင်တော်သူအစိုးရကနေစာဝန်လာတယ်တော့အခုပိုင်ထုတ်ပြန်လိုက်တာစာဖိုက်တယ်လို့ဆိုပါတယ်။အကရဘာမူဒီဖိုက်ပွားခရဒေတာတီကိုပြန်လို့နေရာရှာထားပြနိုင်ဖို့အတွက်မာစတာပလန်တီရှာပြီးကိဆောင်ရဲပြလာဖို့ဖိုက်တယ်လို့ရခိုင်ပင်နေဝန်ကြီးချုပ်ကပြောပါရစ်အဲ့တော့ပြည်သူနဲ့ကြီးနိုင်ပြီးတော့ဒီကိစ္စကြီးကတော့အသေးပွဲကိစ္စမှာပေါ့အထွတ်အထိပ်ရောက်ပါတယ်ထားတယ်ဒါကိုကျွန်တော်တို့ကစနစ်တကျနဲ့စီမင်းစီကံနေတဲ့ဒေတာပလန်တွေပေါ့နော်မာစတာပလန်ဒါတွေရေးဆွဲပြီးတော့
သမိုင်းပညာရှင်ဒေါက်တာအေရှန်ဥက္ကဋ္ဌဖရိုက်တာဝန်ယူထားတဲ့အနောက်ဘက်နေဆဲဒေသရခိုင်အမျိုးသားနေမြေပရင်လီတဆော်ရီကော်မတီယာယီနဲ့တွေ့ဆုံရတဲ့အခါအခုပိုင်ပရော်လာဆော်ဖရိုက်ပါတယ်မုသီတောင်မောင်တော်နဲ့ရသေးတောင်ဒေသတို့မှာအကရဘာတာခိုင်မူတီဖရိုက်ပေါ်ခါရီတော့ဒေသခံစောင်းနဲ့ရှိပြီးကနေရဲစွဲခေါ်တင့်ချောင်ခါခဲ့ရပါတယ်အကရဘာတာခိုင်မူဖရိုက်ခါရီနေရာတိမှာလွန်ခရွန်ရီပရီပရီဝါဝါရှာထားပြီးမှရာပရင်လို့နေထိုင်နိုင်ဖို့လို့လေနေရဲစွဲခေါ်တင့်ချောင်သူရောကပရောခဲ့ပါတယ်အပင်ပေါ်အပွေစီများရှိနေဆိုတာလို့ရှိနေတော့ခါဘာသာလို့အနေနဲ့တူပါလို့ရှိဖို့ပြီးပွားဖို့ပြင်နေမှာရှိပါစိုးရင်ထိုင်လန်းပြီးကနေလာဖို့ဆိုတာရှိပါဘူးဒီနေ့မဟုတ်ဒီနေ့မဟုတ်ရအပိုင်လာဖို့ဆိုတာဒါပဲဆိုကြတရားနဲ့တရားယုံကြည်ရှာကောင်းကောင်းမရှိလက်ခဲ့ပါရဲ့နေရဲဆွဲခေါ်တင့်ဆောင်သူတို့နေရဲပရင်နိုင်ရီနဲ့ဒေတာတင်ဂရင်းအီရှန်ရီအတော်အလေးထားဆောင်ရနေရဲလို့လဲရခိုင်ပြည်နယ်ဝန်ကြီးချုပ်ကပြောပါရယ်ကျွန်တော်မေယူကျော်ပါမြန်မာဘောင်္ဂလားဒေ့ရှ်နေဆက်ခံစည်းရုံးကိုနှစ်ထပ်ကာရင်ပြီးဖို့ငပလီဒေတာခံတီဘိခရယ်ဘက်ကတောက်ဆိုလိုက်ပါတယ်ငပလီမလို့အရက်ဖက်အပွေစင်းများကွန်ရက်ကဥဆောင်ပြီးကလူအားနှစ်ရာလောက်ကငပလီမလို့ထားကရက်ပတ်ငါကုမလန်ရှာတောက်ဆိုလိုက်စားခိုက်ပါတယ်တောက်ဆိုချာတီထင်းမှာမြန်မာဘောင်္ဂလားဒေ့ရှ်နေဆက်ခံစည်းရုံးကိုနှစ်ထပ်ကာရင်ပြီးဖို့အပြင်နေခါဆော်ရီတက်ဖွဲ့ဝအားတီကိုလည်းတိုးရှင်းရှားတတ်ပြီးဖို့တောက်ဆိုခါခဲစားခိုက်ပါတယ်မြန်မာဘောင်္ဂလားဒေ့ရှ်နေဆက်ခံစည်းရုံးကျဆင်းနေရနေတာဒီကိုပူပန်ဖို့နဲ့ခရင်စီရောကာဝတ်ကျင်းနေသိနေတာဒီကိုအစောမေကာရန်နိုင်ဖို့တော့လိုအပ်တဲ့ဗန်နာငွေဒီကိုနိုင်ငံတော်အစောရကရှာရှုပ်ပြေးစီပီလောဖို့ဖိုက်တယ်လို့စတန်ဘာလာခါရာနီကနိုင်ငံတော်သမ္မတအင်တော်မှာကြောက်ပါခရီးရခိုင်ရင်းနဲ့ပတ်သက်တဲ့ဆွေးနွေးပွဲမှာနိုင်ငံတော်တာဝန်ရှိသူတွေကဂဒီဘူကော့ဆိုထားပါတယ်တစ်ခါမှလည်းမြန်မာဘောင်္ဂလားဒေ့ရှ်နေဆက်ခရင်စီရောကိုအစောမေကာရန်နိုင်ဖို့တော့စင်နာရှင်တီကလည်းအခုနောက်ပိုင်းမှာအစိုးရဘက်ကဖိတာတဲ့လူတဲ့နေဆက်ကိုလည်းတွေ့ရပါတယ်အမျိုးသားရတဲ့ဒုတိယဥပဒေဦးဝေးတောင်စာအကရန်ဘတ်တိုက်ခိုက်မှုတွေဖိုက်ပွားခရီးဒေသတွေကိုလော်တော့ပေးခဲ့အကရန်ဘတ်ကံပြည်သူတွေကိုဝေခရင်းနဲ့ဆာနရိတ်ကတွေထောက်ပံ့ပေးခဲ့ပါတယ်ဦးဝေးတောင်စာစိုက်တွင်မှုကိုစတောင်ဘာလာစစ်တရာနီနခဘကရောက်ရှိခါစာဖိုက်ပေးခဲ့ပိုးစီတောင်နဲ့မောင်တော်မွန်းနေဒီကိုလာတော့ခါစွာဖိုက်ပါရယ်အမျိုးသားလက်တော်ကလက်တော်ပိုးစီလေးတီလူတန်းလိုက်တဲ့ကျဲသိမ့်လေးရာကြတန်ဖို့ရှိပြီးဆာနရိခါဒီကိုရခိုင်ပြည်နယ်အစိုးရအဖွဲ့အကူအညီနဲ့ကိုတော်လာတော့ထောက်ပံ့ခါစွာလေးဖိုက်ပါရယ်ပိုးရဲတောင်စာပိုးစီတောင်နဲ့မောင်တော်မွန်းနေကဌာနဆိုင်ရာဒီနယ်လေးတွေးဆောင်ခါရယ်ပိုက်အကရဘတ်တက်ခမှုတွေဖိုက်ပွားခါရယ်နေရာတချို့ကိုလေကိုတော်လက်ခဲခါရယ်လို့သိရပါရယ်အကရဘတ်တက်ခဖို့ဆိုပြီးကောလာဟာရာဒတော်ဒီပန်းနေရယ်ရခိုင်ပြည်နယ်မှာပြေသူတိဆိုးရင်မှုမလန်သေးခဲ့ဘောရခိုင်ပင်နေရတဲ့ပွေပင်နေရမှုကြီးကပေါ်ပါလေဒီလူလူအနေနဲ့ဆိုးရင်ကြောက်လာမှုမရှိပါနဲ့ဒီမှာနိုင်ငံရေးတဲ့ဖွဲ့ဟာပူဇော်ညာစွာရှိသေးကျွန်တော်တို့မြို့လုံးကျွန်းတဲ့ကိုအားဝဲဆောက်ချောင်းနေရှိပါတယ်ဟောကျွန်တော်တို့ရေးတဲ့ဖွဲ့လုပ်ငန်းတာဝန်မှာဒီခေါင်းဖွဲ့စနက်ကန်ကြီးကသွားမှာမဟုတ်ပဲရက်ဖွဲ့ဆောက်ကြည့်ခြင်းနေလဲကျွန်တော်မြို့အနှံ့မှာချထားပါတယ်ဘရိခရီရာပိုင်းကရခိုင်ပြည်နယ်စိုက်တွင်မြို့မှာရီတဲဖွေးဝံအွန်အားတရာကျော်နဲ့ညာအချိန်ကွန်လစ်ဆောင်ရိုးရီအခါမီဒီယာတွေကိုပရော်လော့ဆော်ဖိုက်ပါရယ်ဘရိခရီရဲ့ဘဲထင်မှာနေပရီတော်အပါဝံရန်ကုန်မန္တလေးနဲ့မော်လမရိုင်းစားရီမြို့ကြီးတွေကိုအကရဖာသမော်ရိုကဝန်ရောက်တိုက်ခိုက်ဖို့လို့သတင်းတီထောက်ပေါ်ခဲ့ပါရယ်ပြောင်းသတင်းဒီကောင်ရခိုင်ပြည်နယ်ကပြည်သူအများစုစော်လေးစိုးရင်ဂရောင်းလန်ခါခဲ့ရပြီးကတချို့နေရာတိမှဆိုကစာသွန်ကြောင့်တီးကိုတောင်ယာကြီးပိတ်လိုက်ရရအနေအထားတရှိခဲ့ပါရယ်ဒီကလေအကရန်ဘာတိုက်ခိုက်ဖို့ဆိုရတဲ့တော့နဲ့ပက်သက်ပြီးကရခိုင်ပြည်နယ်ထက်မှာထုခရမှုမရှိခါလို့ရေမုံကြီးကပြောပါရယ်ကျွန်တော်တို့ဆရာတော့ရရှိသတင်းများအရတော့ဟိုထူးထူးခြားခြားတော့မရှိသေးပါဘူးဆိုတော့ကျွန်တော်တို့အနေနဲ့တော့ဒါဒီလူတွေရဲ့အကူအညီကိုရယူပြီးတော့မှဒီသတင်းတွေရခဲ့လို့ရှိရင်သူကဖော်ထုတ်ပြီးတော့မှဟိုမျိုးအနေနဲ့ပြုချင်းချောက်လာမယ်နဲ့လူပဲဖြစ်ဖြစ်ရာဝတ္ထုတွေဆိုသူကဖော်ထုတ်ပြီးတော့မှရေးယူဆောင်ရွက်တော့မှပြောကြလို့ပါကောလာလာတရွန်ဒီထောပေါ်နေရတဲ့အချိန်မှာရခိုင်ပြည်နယ်ရေတဲဖွေမုံဦးဆောင်ပြီးကရေတဲဖွေဝံအာတီနဲ့စိုက်တွေမျိုးအပါဝံရခိုင်ပြည်နယ်ကမျိုးစေခနိုင်မျိုးမှလည်းတချိန်တည်းတပရိုင်တည်းလုံခုံရေလေကွန်တီဆောင်ရောခရီလို့ကြည်ရပါတယ်မလိုအပ်တဲ့နေရာဒီမှာနင်းပြီးလာပြီးအာပရိုင်နေရဲပဲရမလို့ပါရီဇာဘုစကေတကယ်တကယ်ပထဝီဒေသန္တရာအနေထားရာစိုက်တွေမျိုးနေထားလို့ဆိုရင်တော့ဒီအာပရိုင်ဆာမလိုရဲပါတကယ်တကယ်မလိုအပ်တဲ့နေရာဒီမှာနင်းပြီးအာဖုန်နေပဲပဲမလို့ပါရီတကယ်လိုအပ်တဲ့နေရာဒီမှာရတဲ့လို့မရှိပါဒီကျွန်တော်တို့စင်တာကလွေဒီနေရာဒီမှာနေပြီးခင်အားလုံးလောက်ရှိရှိဆောင်ပါတယ်
Debay kola ala dano di topo ni reshe ma kure kuro ma matong ga zarati tuge rite fuego crown crop people gole prini rite fuego taung so thabare jano me yu joba rakai pe ni the ma kola don lukon ku mu shai mu shi ga re lo lukon ku mu ta sin nei na re phe ga pro ba re site twin mu ni ma tong mon naw u mu ni ma tong mon pouna jae mu ni ma ta mon ne chaot taw mu ni ma ta mon su su bon shai mu phai pwa kha re lo အမေကလူကုန်ကူမတဆင်းနင်းရဲတဲဖွေးစုမုံကပြောပါရဲ။ဒါလူကုန်ဦးရဲ့လူကနေပြီးတော့ဒီကျွန်တော်ဒီဘက်မှာနေထိုင်မှာရှိတဲ့ဆေးရဲ့နံပါတ်ရဲ့အလုတ်ကိုင်းမရှိဘူး။အင်းရအရေးရှင်းတဲ့လက်ပါတဲ့။နောက်တနေ့လုံးမှတနေ့စားဖို့တော့မှအနေနဲ့ဖြစ်တယ်။အဲ့ဒီဟာမျိုးတွေကိုရှာ။နောက်ပြီးတော့တခါတစ်ခွက်နော်တစ်ခွက်အိမ်တောင်ပြက်အဲ့ဒါမျိုးတွေရှာငယ်ပဲဖြစ်ဖြစ်ရမယ်။အဲ့ဒါမျိုးရှာရှာပြီးတော့ဒီလိုကအလုတ်ကမရှိတဲ့ခါကျတော့အဲ့ဒီမျက်လုံးပေးတော့ခံတယ်။ဟောလေယုတ်ပြည်နယ်မှာသွားရမယ်။စိုက်ပွဲရှာမှာလုပ်ရမယ်။ဟောအိမ်ပေါ်လုပ်ရမယ်။တလောက်နဲ့သင်းခွဲသုံးသိန်းရမယ်။ဟောအဲ့တော့ဒါဆိုရင်ဒီလိုကစီယုံမှုအဆင့်ကိုအောင်မြင်သွားပြီ။ဘဝလည်းအလုတ်မရှိတဲ့ခါကျတော့အဲ့ဒီအလုတ်ကိစ္စကိုစိတ်ဝင်စားတယ်။စိတ်ဝင်စားတဲ့သဘောတူတယ်တိုက်ပါတယ်။တိုက်သွားတော့ဝေရောက်တဲ့ခါကျတော့တရုတ်ယောက်ျားစီဘာသာရခိုင်ပြည်နယ်မှာလူကုန်ကူးမှုခံရမှုအများဆုံးမျိုးတွေကနောက်ဦးမျိုးတွေနဲ့စိုက်တွေမျိုးတွေဖိုက်တယ်လို့လည်းသိရပါတယ်။ဘာလို့လဲလူကကုမှုမဖြစ်ပွားဖို့အတွက်ဒီဘက်နိုင်ငံသွားပြီးတော့မှကိုမိသားစုဘဝတည်ထောင်ဖို့အတွက်ဝင်ဝင်ရှာဖို့အတွက်သွားမယ်ဆိုလို့ရှိရင်ပေါ့နော်တရားဝင်နေလောက်ကိုသုံးသရှာအော်တရားမဝင်တဲ့နေလောက်ကိုမသုံးပါဘူးနော်ပြည်ပကလာပြီးတော့မှပွဲစားတွေရဲ့လှုံ့ဆော်တဲ့စကားတွေလမ်းမရောက်ပါဘူးပွဲစားကဘယ်လောက်ပဲပြောစီပြောစီဒါဘယ်လိုဖြစ်တဲ့ဘယ်လောက်အကျိုးများရမယ်ဒါသာဘယ်လောက်ရမယ်အဲ့ဒါကိုလမ်းမရောက်ပါဘူးဒီဖိုင်ဆိုင်ဒီကောင်လူကုန်ကူးခံရသူတီကိုမင်းတဆုနဲ့ပင်လို့ပေါင်းစည်းပြနိုင်ခါသူတီရှိရပိုင်လူကုန်ကူးတွေတရခံတချို့ကလေးဖန်စီအရိယူနိုင်ခါရီလို့ရေမုံကပရောပါရယ်ကျွန်တော်နောက်ခိုင်အောင်ပါဒီတစ်ပတ်ကျွန်တော်ရင်သာတနာဟာနာထုံးလာရခိုင်စီစဉ်အိမ်မာပေါင်းပြီးဆုံးပါဗျဒီအစီအစဉ်ကိုအပတ်စဉ်တလောင်းကနေနီမိုးတော်ဘာ9နိုင်စင်ကောင်းနေနဲ့ညသာသာ9နိုင်လေးစင်ကောင်းနေဒီမှာပုံဝင်ထုံးလွန်ပြနေပါဗျသောမတိရှိအပိကတဲ့မင်းဖပြေသူညီကောင်မတို့အားလုံးကိုကျေးဇူးများကြီးတောင်းပါရစေ။နောက်တစ်ပတ်ဒီနေ့ဒီအချိန်မှလေးပြန်လို့ဆုံတီးခဲ့ပါမယ်။